ဒါရိုက်တာနေပိုင်ပုံဖော်ရိုက်ကူးထားတယ်စီပင်ဝန်ထမ်းတွေရဲ့ဘဝကိုတိတာထင်ရစွာသတိပြုမိစေခဲ့ပြီညီညီမဖြစ်သူတွေရဲ့ဘဝကိုမြင့်မားအောင်စ조사ပေးခဲ့ပုံများကိုဒါရိုက်တာနေပိုင်ကပုံဖော်ရိုက်ကူးခဲ့သည်မြေစာဆိုတဲ့ဇာတ်ဝင်ကံပြကွက်များပဲဖြစ်ပါတယ်ညီလေးဘာဖြစ်လို့လဲညီလေးอ่ะညီလေး လက်တွေပြန်လက်တွေကဖြူပြီးမျက်နှာကြီးကဘာလို့မဲနေရလဲ မျက်နှာနဲ့လက်တွေပေမှာဆိုလို့မျက်နှာနဲ့ရှာလိုက်တာပါကွာအမလှုပ်ညီလေး ပြော မေးဖုန်းလိုချင်တယ်ဆိုလို့ကိုကြီးဖုန်းဝယ်လာပေးလေကွာဒီဘယ်လိုလုပ်လိုက်တာလဲကွာ အဲ့ဒီကီးပတ်ဖုန်းကျွန်တော်ကဘာလုပ်အောင်မလဲတယ်လီဂရမ်တော့ကြည့်လို့မရဘူး မင်းကစေတနာကိုမစော်ကားတယ်ရမင်းကြိုက်တယ်လို့ပြောလို့ရတယ်ငါမှဒီဖုန်းလေးမင်းလိုချင်တယ်ဆိုလို့ဟိုအိမ်မှာဟိုဟာလောက်ရတယ်ဒီအိမ်မှာတရားရေလောက်ပြီးတော့ယူလာတာကွာ သိတယ်သူများအိမ်မှာအမိုက်ကောက်ပြီးတော့ခင်ဗျဒီဖုန်းဝယ်လာမှာလား ဒီလေးကဘယ်လိုပဲဖြစ်ကောက်ဆွဲကြုံလေးတော့စားလိုက်ပါကွာ မြန်မြန်လောက်ကြပါလားကွာငါနည်းနည်းအေးနေပြီ လုပ်ပြရသေးတယ်အားပါကြီးလေးက ခင်ဗျမှာယောဂါတွေရှိတာကျုပ်တို့မောင်နှမတွေကိုကူးကုန်မယ် နေပေါ့ကွာမင်းမစားလဲငါကပဲစားပါဘောကွာငါကြီးလေးကလည်းအတူမစားတော့ငါဝါစားရတာဗော အချိန်ကုန်ငဲ့ကွက်တော့အားဖြင့် ဒီလေးကတန်ရိုင်းကွာ ပရိသတ်များရဲ့ထပ်မံတောင်းဆိုမှုကြောင့်မြစ်လက်တက်ပင်မဲ့ရည်စည်းရခြင်းနေဆိုတဲ့ဇဝင်ကံမှာရေချိုးသောပြကွက်များကိုတပံပြန်လဲပြသသူဖြစ်ပါတယ်တစ်ခွက်အချိန်ကုန်ငဲ့ကွက်သောအားဖြင့်ခောက်ဆွဲကြော်စားတဲ့ပြကံကိုပြန်လဲပြသမှာ အချိန်ကုန်ငဲ့ကွက်သောအားဖြင့်ဆက်လက်ပြီးဒါရိုက်တာဩရတပုံဖော်ရိုက်ကူးပြီးမြမရိုးရာယဉ်ကျေးမှုရှင်ပြုတ်အလူပွဲများကိုခမ်းနားစွာပုံဖော်ပြသခဲ့သည်လူမိုက်ကြီးရဲ့အချစ်ကိုတိတာထင်ရှားအောင်ပုံဖော်ပြသနိုင်ခဲ့သည်ပြောတန်ဆိုတဲ့ဇဝင်ကံများကိုပြသသွားမှာဖြစ်ပါတယ်ပြောတန်နာမည်မခေါ်မထွက်ဘူးတဲ့မင်းသားနေဝင်းကိုပဲခေါ်တယ်ငါခေါ်တာမင်းသားနေဝင်ခေါ်တာအစောတော်နေဝင်မဟုတ်ဘူးမင်းအစောတော်လုံးမလားမင်းသားလုံးမလား သူ့ရာသီနဲ့သူ့ဘောညီလေးอ่ะ ဟာတောင်းမှမှာတဲ့တိုက်ထောင်းတော့မပါဘူးအဲ့ကောင်အဆွတ်ဆက်လောက်တာအဲ့ဒါတွေ ညီကိုဘာလုပ်ပြမှာလဲ ပြောတယ်လို့မင်းအကယ်ဒမီရမယ်ကားကိုငါတရုပ်ဆောင်ခိုင်းနေတာ ပြင်ဆင်ထားတယ် ဟာ အားလုံးပြင်ဆင်ပြီးမှလာတာ ငါညောင်းနေပြီနော် ဒီမှာလည်းတာလိုက်မျိုးကြောင့်ရှား အဲ့ကောင်ကာမနေတယ်ပြောတယ်လို့ တည်တယ်ကောင်းပြက်ဆန်ကိုတင်းအောင်လုပ်နေတယ် ကောင်းမြတ်ဆန်နေမိမအောင်မြတ်ဆန် အောင်မျက်စံကိုတင်းအောင်လုပ်နေတယ်အောင်မျက်စံတင်းဘယ်တော့ရှော့ရခက်တယ်ဆိုတာမသိကြသေးဘူးလေတူတယ် သိတယ်အခုတော့အိမ်ကျိတ်ကြီးပြောနေတာ အာ ဘာဖြစ်အိမ်ကျိတ်တော်တော်တင်းနေ မ
ငါညောင်းနေပြီလို့ ဒီရွာလဲတဲလိုက်